everyone, welcome to Easy Learning English channel for Myanmar. Today I'm going to teach you very useful expression for English speaking and listening. အားလုံးပဲမင်္ဂလာပါ Easy Learning English channel ကနေပြန်လည်ကြိုဆိုပါရစေ။ဒီနေ့မှာပြောပြပေးသွားမှာကတော့တကယ့်ကိုအသုံးဝင်လာတဲ့အင်္ဂလိပ်စကားပြောအသုံးအနှုန်းလေးတွေကိုပြောပြပေးသွားမှာပဲဖြစ်ပါတယ်။ဒါဆိုရင်စတင်လိုက်ကြရအောင်။အရင်ဦးဆုံးအနေနဲ့ I am thinking of you. I'm thinking of you. ငါမင်းကြောင်းတွေးနေတာဒီမှာဆိုရင်အရေးမှာ I am လို့ရေးရပါမယ်ပြောတဲ့အခါမှာတော့အတူကောင်းဖြစ်တဲ့ I'm ဆိုပြီးတော့မှသုံးပါတယ် I'm thinking of you. I'm thinking of you. That's what I thought. ငါအဲ့လိုထင်ထားခဲ့တာ That's what I thought. ဒီမှာဆိုရင်လေ That is what I thought ကိုအတူကောင်းဖြစ်တဲ့ That's ကိုသုံးထားတာဖြစ်ပါတယ် That's what I thought. ငါအဲ့ဒီလိုထင်ထားခဲ့တာ I'm thinking about you. I'm thinking about you. ငါမင်းကြောင်းတွေးနေတာ I'm thinking about you. ငါမင်းကြောင်းတွေးနေတာ I say what I think. I say what I think. စိတ်ထဲမှာထင်တဲ့အတိုင်းပြောတယ် I say what I think. Let me think. စဉ်းစားပါရစေ Let me think. စဉ်းစားပါရစေ Let me think. Why do you think so? ဘာကြောင့်အဲ့လိုထင်တာလဲ Why do you think so? ဘာကြောင့်အဲ့လိုထင်တာလဲ Why do you think so? What are you thinking? မင်းဘာတွေစဉ်းစားနေရလဲ What are you thinking? မင်းဘာတွေစဉ်းစားနေရလဲ What are you thinking? Can I get you something to drink? Can I get you something to drink? တခုခုတောက်အောင်မလားဒီမှာဆိုရင်တခုခုတောက်အောင်မလားကို Can I get you something to drink နဲ့သုံးပါတယ်ငါမင်းတို့တခုခုယူလာပေးရအောင်မလားဆိုတဲ့အဓိပ္ပာယ်ပါပဲတခုခုတောက်ပါအောင်လားဆိုတာနဲ့လေအတူတူပါပဲ Can I get you something to drink? There is no need to get angry ဒေါသထွက်စရာမလိုပါဘူး There is no need to get angry ဒေါသထွက်စရာမလိုပါဘူး There is no need to get angry ဒေါသထွက်စရာမလိုပါဘူး Sorry, I didn't mean it that way. Sorry, I didn't mean it that way. တောင်းပန်ပါတယ်အဲ့ဒီသဘောနဲ့ပြောလိုက်တာမဟုတ်ပါဘူးတောင်းပန်ပါတယ်အဲ့ဒီသဘောနဲ့ပြောလိုက်တာမဟုတ်ပါဘူး Sorry, I didn't mean it that way. Have you lost anything? တခုခုပြောက်လို့လား Have you lost anything? တခုခုပြောက်လို့လား Have you lost anything? What are you looking for? What are you looking for? မင်းပါရှာနေတာလဲမင်းပါရှာနေတာလဲ What are you looking for? I found what I had lost. I found what I had lost. ငါပြောက်နေတာကိုငါရှာတွေ့ပြီငါပြောက်နေတာကိုငါရှာတွေ့ပြီ I found what I had lost. You need to calm down. You need to calm down. စိတ်လျှော့ပါဒေါသမထွက်ပါနဲ့စိတ်လျှော့ပါဒေါသမထွက်ပါနဲ့ You need to calm down. Is everything okay? Is everything okay? အားလုံး okay ရဲ့လား Is everything okay? Don't worry, things will be just fine. Don't worry, things will be just fine. မပူပါနဲ့အားလုံးကောင်းသွားမှာပါမပူပါနဲ့အားလုံးကောင်းသွားမှာပါ Don't worry, things will be just fine. Don't give up easily. လွယ်လွယ်နဲ့အရှုံးမပေးပါနဲ့ Don't give up easily. လွယ်လွယ်နဲ့အရှုံးမပေးပါနဲ့ Don't give up easily. I promise I won't do it again. ငါနောက်ထပ်မလုပ်တော့ဘူးလို့ကတိပေးပါတယ် I promise I wouldn't do it again. ငါနောက်ထပ်မလုပ်တော့ဘူးလို့ကတိပေးပါတယ် I promise I won't do it again. နောက်ထပ်မလုပ်တော့ဘူးလို့ကတိပေးပါတယ် There you go again. မင်းကတော့လှုပ်ချလိုက်ပြန်ပြီ There you go again. မင်းကတော့လှုပ်ချလိုက်ပြန်ပြီ There you go again. Can you please forgive me? ငါကိုခွင့်လွှတ်နိုင်မလား Can you forgive me? Can you please forgive me? ငါကိုခွင့်လွှတ်နိုင်မလား Can you please forgive me?
I'll keep my word ငါပြောတဲ့ကတိတည်ပါတယ် I'll keep my word Think about it အဲ့ဒါကိုစဉ်းစားကြည့်ပါ Think about it အဲ့ဒါကိုစဉ်းစားကြည့်ပါ Think about it You look tired မင်းကြည်ရတာပင်ပန်းနေပုံရတယ် You look tired မင်းပင်ပန်းနေပုံရတယ် You look tired He looks miserable He looks miserable သူကြည်ရတာစိတ်ညစ်နေပုံရတယ်သူကြည်ရတာစိတ်ညစ်နေပုံရတယ် He looks miserable ဒါတော့အဲ့လိုပေါင်နေတယ်အဲ့ဒါနဲ့တူတယ်အဲ့လိုပုံစံမျိုးဆိုလို့ရှင်တော့ look ဆိုတဲ့စကားလုံးလေးကိုသုံးတာသတိထားပေးပါရှင် I want to apologize to you ငါမင်းကိုတောင်းပန်ချင်လို့ပါ I want to apologize to you ငါမင်းကိုတောင်းပန်ချင်လို့ပါ I want to apologize to you She is hard to please She is hard to please သူမကိုစိတ်ကျဉ်အောင်လုပ်ရတာခက်ပါလား She is hard to please သူမကိုစိတ်ကျဉ်အောင်လုပ်ရတာခက်ပါလား Are you coming with me မင်းငါနဲ့လိုက်မှာလား Are you coming with me မင်းငါနဲ့လိုက်မှာလား Are you coming with me I don't get you မင်းဘာပြောချင်လဲဆိုတာငါနားမလည်ဘူး I don't get you မင်းဘာပြောချင်လဲဆိုတာငါနားမလည်ဘူးဒီမှာဆိုရင် I don't understand ဆိုပြီးတော့မှမသုံးမဲနဲ့ I don't get you ဆိုလို့ရှိရင်ဒါမင်းပြောတာကိုငါမရလိုက်ဘူးငါမသိလိုက်ဘူးငါနားမလည်လိုက်ဘူးဆိုတာကိုပြောတာနဲ့အတူတူပါပဲ I don't get you ငါမင်းပြောတာကိုနားမလည်ဘူး Must you go now သွားတော့မလား Must you go now သွားတော့မလား Must you go now I think of you from time to time I think of you from time to time မင်းကငါမကြသတိရနေတာ I think of you from time to time ငါမင်းကိုမကြသတိရနေတာ Your phone is ringing မင်းရဲ့ဖုန်းလာနေတယ် Your phone is ringing မင်းရဲ့ဖုန်းလာနေတယ် Have you had your lunch ထမင်းစားပြီလား Have you had your lunch ထမင်းစားပြီလားဒီမှာဆိုလို့ရှိရင်eat ကိုမသုံးတော့ဘဲနဲ့ have you had ဆိုတာနဲ့ဒါစားပြီလားလို့မေးတာကလုံလောက်ပါပြီရှင် Have you had your lunch ထမင်းစားပြီလား Where can I find vegetarian food Where can I find vegetarian food တတ်လို့ထမင်းဟင်ဘယ်မှာရှာရမလဲတတ်လို့ထမင်းဟင်ဘယ်မှာရှာရမလဲ Where can I find vegetarian food I have to stay away from surgery foods. I have to stay away from surgery foods. ချိုးတဲ့အစားအစာတွေကိုရှောင်မှဖြစ်မယ်။ချိုးတဲ့အစားအစာတွေကိုရှောင်မှဖြစ်မယ်။ဒီမှာဆိုရင် have to ကလုပ်ရမယ်ဆိုတဲ့အဓိပ္ပာယ်ပါ။ have to နဲ့တွဲပြီးတော့မှလည်းနောက်ထပ်စာကြောင်းတွေအများကြီးသုံးလို့ရပါတယ်။ I have to stay away from surgery food. ချိုးတဲ့အစားအစာတွေကိုရှောင်ရမယ်။ I quite agreed with you ငါမင်းပြောတာကိုသိသဘောတူတာပဲ I quite agreed with you ငါမင်းပြောတာကိုသိသဘောတူတာပဲဒီမှာဆိုရင် quite ကသိကိုတော်တော်လေးအယမ်းကိုလို့အဓိပ္ပာယ်ရပါတယ် I quite agreed with you ငါမင်းပြောတာကိုသိကိုသဘောတူတာပဲ It is sizzling hot today ဒီနေ့တော်တော်ပူတာပဲ It is sizzling hot today ဒီနေ့တော်တော်ပူတာပဲ Can you turn on the aircon? Aircon ဖွင့်လိုက်ပါလား Can you turn on the aircon? Aircon ဖွင့်လိုက်ပါလားဒီမှာဆိုရင်ဖွင့်တာကို turn on နဲ့သုံးပါတယ်အများအားပေါ့နော်အားလုံးသိကြတဲ့ဒါဖွင့်နေပိတ်တယ်ဆိုရင် open close နဲ့ပဲမသွားပါဘူးနောက်ထပ်ဖွင့်တာပိတ်တာတွေအများကြီးသုံးတာတွေရှိပါတယ် switch on or switch off တို့ဒီမှာဆိုရင်လေ turn on ဆိုတာကဖွင့်တာကိုပြောတာပါ Can you turn on the aircon? Aircon ဖွင့်လိုက်ပါလား Did you sleep well? အိပ်လို့ပြောရင်လားအိပ်လို့ကောင်းရင်လား Did you sleep well? အိပ်လို့ပြောရင်လားအိပ်လို့ကောင်းရင်လား Did you sleep well? I had a white night last night. I had a white night last night. ငါမနေ့ညကအိပ်မပျော်ဘူးငါမနေ့ညကအိပ်မပျော်ဘူး I had a white night last night.
I couldn't sleep the whole night last night. I couldn't sleep the whole night last night. ငါမနေ့ညကတညလုံးအိပ်လို့မပြောဘူး။ငါမနေ့ညကတညလုံးအိပ်လို့မပြောဘူး။ I couldn't sleep the whole night last night. Can you wake me up at 5:30 a.m.? မင်းငါကိုမနက်9:00 နာရီခွဲနှိုးပါလား။မင်းငါကိုမနက်9:00 နာရီခွဲနှိုးပါလား။ Can you wake me up at 5:30 a.m.? I set the alarm at 5:30 a.m. I set the alarm at 5:30 a.m. ငါနှိုးဆက်ကိုမနက်9:00 နာရီခွဲပေးထားမယ်။ငါနှိုးဆက်ကိုမနက်9:00 နာရီခွဲပေးထားမယ်။ I set the alarm at 5:30 a.m. I hate to repeat myself. I hate to repeat myself. ငါခဏခဏထပ်မပြောချင်ဘူးကွာ။ I hate to repeat myself. ငါခဏခဏထပ်မပြောချင်ဘူးကွာ။ You are always full of excuses. You are always full of excuses. မင်းကအမြဲတမ်းစင်ကြေတွေပြည့်နေတာပဲ။ You are always full of excuses. မင်းဟာအမြဲတမ်းစင်ကြေတွေပြည့်နေတာပဲ။ Genius love is hard to find. Genius love is hard to find. အချစ်စစ်ဆိုတာရှာရခက်ပါတယ်။အချစ်စစ်ဆိုတာရှာရခက်ပါတယ်။ Genius love is hard to find. He is flirtatious. He is flirtatious. သူဟာမြပွေတယ်။မိမနောက်ပိုးထားတယ်။ He is flirtatious. သူဟာမြပွေတယ်။မိမနောက်ပိုးထားတယ်။ He is flirtatious. I have done my best. I have done my best. ငါအကောင်းဆုံးကြိုးစားခဲ့တယ်။ I have done my best. ငါအကောင်းဆုံးကြိုးစားခဲ့တယ်။ I have done my best. No, that's not what I mean. ငါဆိုလိုချင်တာဒါမဟုတ်ဘူး။ No, that's not what I mean. ငါဆိုလိုချင်တာဒါမဟုတ်ဘူး။ No, that's not what I mean. I like to wear casual clothes. I like to wear casual clothes. ပေါ်ပေါ်ပါပါအဝတ်တွေကိုဝေရတာကြိုက်တယ်။ပေါ်ပေါ်ပါပါအဝတ်တွေကိုပဲဝတ်ချင်တယ်။ I like to wear casual clothes. ပေါ်ပေါ်ပါပါအဝတ်တွေဝေရတာကြိုက်တယ်။ Have you lost your mind? မင်းစိတ်ရောကောင်းသေးရဲ့လား Have you lost your mind? မင်းစိတ်ရောကောင်းသေးရဲ့လားဒါမှမဟုတ်လေမင်းစိတ်လွတ်သွားပြီလားလို့လည်းပြောလို့ရပါတယ်။ Have you lost your mind? I have nothing to do with it. I have nothing to do with it. ဒီကိစ္စနဲ့ငါနဲ့ဘာမှမဆိုင်ဘူး I have nothing to do with it. ဒီကိစ္စနဲ့ငါနဲ့ဘာမှမဆိုင်ဘူး I have nothing to do with it. Why is everybody quiet today? ဒီနေ့အားလုံးတိတ်လာကြည်လား Why is everybody quiet today? ဒီနေ့အားလုံးတိတ်လာကြည်လား I will settle down in Yangon. ငါရန်ကုန်မှာအခြေချမယ် I will settle down in Yangon. ငါရန်ကုန်မှာအခြေချမယ်ဒီနေရာမှာရန်ကုန်နေရာမှာတခြားမြို့တွေကိုလည်းအစားသွင်းပြီးတော့မှအားလုံးကသုံးကြည့်ပါနော် I will settle down in blank. I will settle down in blank. No need to get so nervous. No need to get so nervous. ဒီလောက်ကြီးလဲကြောက်ရွံ့နေစရာမလိုပါဘူး No need to get so nervous. ဒီလောက်ကြီးလဲကြောက်ရွံ့နေစရာမလိုပါဘူး No need to get so nervous. I think you should not make a noise. I think you should not make a noise. နင်ဆူဆူညံ့ညံ့မလုပ်သင့်ဘူးလို့ထင်တယ်နင်ဆူဆူညံ့ညံ့မလုပ်သင့်ဘူးလို့ထင်တယ် I wonder why he gave up his job. I wonder why he gave up his job. သူဘာကြောင့်များအလုပ်ကိုနှုတ်ထွက်လိုက်ပါလဲသူဘာကြောင့်များအလုပ်ကိုနှုတ်ထွက်လိုက်ပါလဲ I wonder why he gave up his job. ဒီမှာဆိုရင် gave up ကဒါအလုပ်ထွက်တာကိုပြောတာပါ I wonder why he gave up his job. Let's leave early. Let's leave early. စောစောထွက်ကြရအောင်စောစောထွက်ကြရအောင် Let's leave early. I'm confident that you'll succeed. I'm confident that you'll succeed. နင်အောင်မြင်မယ်လို့ငါယုံနေ
are confident that you'll succeed နင်အောင်မြင်မယ်လို့ငါယုံနေ I didn't realize how fat I was ငါတော်တော်ဝလာမှန်းသတိမထားမိလိုက်ဘူး I didn't realize how fat I was ငါတော်တော်ဝလာမှန်းသတိမထားမိလိုက်ဘူး I didn't realize how fat I was ငါတော်တော်ဝလာမှန်းသတိမထားမိလိုက်ဘူး I don't think that she has a boyfriend သူမမှာရည်စားရှိရလို့ငါမထင်ဘူး I don't think that she has a boyfriend သူမမှာရည်စားရှိရလို့ငါမထင်ဘူး I don't think that she has a boyfriend It is not that I am so smart It is not that I am so smart ငါသိတော်လို့တော့မဟုတ်ပါဘူးငါသိတော်လို့တော့မဟုတ်ပါဘူး It is not that I am so smart There is no point in worrying ထိုင်ပြီးစိတ်ပူနေလို့ဘာမှအကျိုးမရှိဘူး There is no point in worrying ထိုင်ပြီးစိတ်ပူနေလို့ဘာမှအကျိုးမရှိဘူး There is no point in worrying ဟုတ်ကဲ့ပါဒီကနေ့ပြပြပေးခဲ့တဲ့ speaking လေးတွေကတော့ဒါနေ့စဉ်ဘဝမှာတကယ်ကိုအသုံးဝင်လာတဲ့နေ့စဉ်လဲသုံးနေကြတဲ့speaking လေးတွေဖြစ်ပါတယ်အင်္ဂလိပ်စကားပြောလေးတွေဖြစ်ပါတယ်အားလုံးပဲဒီနေ့ကတော့ဒီလောက်ပါပဲနောက်နေ့တွေကျရင်လည်းဘယ်လိုသင်ခန်းစာတွေလာအောင်လဲဆိုတာစောင့်မျှော်ပြီးတော့ကြည့်ရှုပေးပါကျမတို့ရဲ့ channel ကိုလည်း like and subscribe လုပ်ခဲ့ပြီးဖို့အတွက်တောင်းဆိုချင်ပါတယ်အားလုံးပဲကျေးဇူးပါ Thank you for watching